အားလုံးပဲမင်္ဂလာပါခင်ဗျာ UK Match Day ရဲ့ Facebook နဲ့ YouTube Channel တွေကနေကြိုဆိုပါရစေဒီကနေ့တင်ဆက်ပေးဖို့ရှိတာကဒီတစ်ပတ်အတွင်းမှာကစားဖို့ရှိနေတဲ့ Spain La Liga ပွဲစဉ်တွေအကြောင်းပဲဖြစ်ပါတယ် La Liga ပွဲစဉ်တွေကိုတော့လာမယ့်ဇွန်လ12ရက်နေ့မှာပြန်လည်စတင်မှာဖြစ်လို့ La Liga ပွဲစဉ်တွေကိုပြည်သက်တွေတွားကြီးကြီးရှုရတော့မှာပါဆိုတော့ La Liga ပြိုင်ပွဲရဲ့အကြောင်းနဲ့စိတ်ဝင်စားစရာအကြောင်းတွေအားလုံးကိုတင်ဆက်ပေးမှာလည်းဖြစ်ပါတယ်စပိန်လာလီဂါပြိုင်ပွဲကိုတော့1929ခုနှစ်မှာစတင်ကျင်းပခဲ့တာဖြစ်ပြီးလက်ရှိမှာတော့နှစ်ပေါင်းက62နှစ်ထိရှိလာခဲ့တာပါလာလီဂါကိုစတင်တည်ထောင်ခဲ့တဲ့ကလက်ရှိချိန်ထိစပိန်အဆင့်မြင့်တန်းမှာပါဝင်ခွင့်ရတာက62သင်းသာရှိခဲ့တာပါအဲ့ဒီထဲမှာချန်ပီယံဖြစ်ခဲ့မှုတဲ့အသင်းဆိုလို့6သင်းသာရှိခဲ့ပြီးလာလီဂါဖလားပေါ်မှာမှတ်တမ်းတင်ထားနိုင်ဆဲဖြစ်ပါတယ်အောင်မြင်ဆုံးအသင်းက Real Madrid ဖြစ်ပြီးစံချိန်တင်33ချိန်ထိရခဲ့တာပါလက်ရှိချန်ပီယံကဘာစီလိုနာဖြစ်ပြီးသူတို့ကလည်းတမိုင်းတစ်လျှောက်မှာ26ကျင်းရထားပါတယ်လာလီဂါပွဲစဉ်တွေကလိပြိုင်ပွဲကိုဘယ်လိုပုံစံနဲ့စတင်ကျင်းပလဲဆိုတာကိုကြည့်ရမယ်ဆိုရင်တော့လာလီဂါသမိုင်းမှာတော့မပါမဖြစ်ရှိသူကဘီဘာအိုမြို့နားမှာရှိတဲ့Gasol ဆိုတဲ့မြို့ငယ်လေးက Arenas Club de Gasol ဆိုတဲ့အသင်းရဲ့ Director Jose Maria Archa ပဲဖြစ်ပါတယ်စပိန်နိုင်ငံအတွင်းနိုင်ငံအဆင့်ရှိတဲ့လိပြိုင်ပွဲကြီးတစ်ခုကိုလုပ်ဖို့သူက1928ခုနှစ်ဧပြီလမှာအကြံပြုခဲ့တာပါဒီလိုနဲ့အခြားကလပ်အသင်းတာဝန်ရှိသူတွေနဲ့အပြန်အလှန်ဆွေးနွေးမှုတွေပြုလုပ်ကြရင်က1929ခုနှစ်မှာတော့စပိန်လာလီဂါဆိုတဲ့အမှတ်ပေးလိပြိုင်ပွဲကြီးကိုပထမဆုံးကျင်းပနိုင်ခဲ့တာလည်းဖြစ်ပါတယ်လိပွဲစဉ်တွေကိုတော့1929ခုနှစ်ဖေဖော်ဝါရီလမှာစတင်ခဲ့ပြီးဇွန်လ23ရက်နေ့မှာပြီးဆုံးခဲ့ပါတယ်။ပြိုင်ပွဲဝင်အသင်းက10သင်းထိရှိခဲ့ပြီးကက်တလန်ဒေသကဘာစီလိုနာအက်စပန်ညိုအပြင်ယူရိုဘာဆိုတဲ့အသင်းလည်းပါဝင်ပါတယ်။မဒရစ်မြို့မှာတော့ရီယယ်မဒရစ်နဲ့အက်တလက်တီကိုမဒရစ်လိုအသင်းတွေပါဝင်ပြီးလက်ရှိလာလီဂါအသင်းတွေထဲကအက်တလက်တစ်ဘီဘာအိုနဲ့ရီယယ်ဆိုစီဒက်တို့လိုအသင်းတွေလည်းပါဝင်ခဲ့ကြတာပါ။လာလီဂါပြိုင်ပွဲသမိုင်းတစ်လျှောက်ပထမဆုံးချန်ပီယံဖြစ်တဲ့အသင်းတွေကိုကြည့်ရမယ်ဆိုရင်တော့ပထမဆုံးရာသီကိုကျင်းပခဲ့တဲ့အချိန်မှာဘာစီလိုနာအသင်းက18ပွဲကစားပြီးရမှတ်25မိနစ်ချန်ပီယံဖြစ်ခဲ့ပါတယ်17ပွဲနိုင်3ပွဲသီး4ပွဲရှုံးခဲ့ပေမဲ့နောက်တစ်ချိန်မှာမဟာပြိုင်ဘက်ဖြစ်လာမဲ့ Real Madrid ကို2မှတ်အသာနဲ့ဗိုလ်ဆွဲနိုင်ခဲ့တာပါ Racing Santander အသင်းကတော့လာလီဂါပြိုင်ပွဲကနေပထမဆုံးတန်းဆင်းရတဲ့အသင်းဖြစ်မှတ်တမ်းဝင်ခဲ့ပါတယ်1929ကနေ1934ထိလာလီဂါပြိုင်ပွဲကို10သင်းနဲ့ကျင်းပခဲ့ရင်က1934နဲ့42ခုနှစ်မှာတော့12သင်း41နဲ့50မှာ14သင်း50နဲ့81အထိ16သင်းနဲ့1981ကနေ80ခုအထိ18သင်းကျင်းပခဲ့ပါတယ်1980ခုကနေ95ခုနှစ်ထိတော့အသင်း20အထိတိုးမြင့်ကျင်းပခဲ့ပြီး1995မှာတော့လာလီဂါပြိုင်ပွဲကို22သင်းထိ200အထိကျင်းပခဲ့တာပါ1999ရာသီကစပြီးလက်ရှိချိန်ထိတော့ပုံမှန်ကျင်းပနေတဲ့လာလီဂါကိုအသင်း20နဲ့ပဲဆက်ပြီးကျင်းပခဲ့တာလည်းဖြစ်ပါတယ်လာလီဂါပြိုင်ပွဲရဲ့ချန်ပီယံဆုံးဖြတ်ပုံကိုတော့ရမတ်တူ2သင်းဖြစ်ခဲ့ပါကဟတ်တူဟတ်ပုံစံမျိုးနဲ့ရွေးချယ်တာပါတကယ်လို့ထပ်ပြီးတူညီခဲ့ပါကထိတ်တိုက်တွင်းကိုတွေနဲ့ဂိုးကွာချတဲ့ကိုဆက်ပြီးကြည့်ရတာပါလာလီဂါမှာဘာစီလိုနာဟာပထမဆုံးချန်ပီယံဖြစ်တဲ့အသင်းဖြစ်ပေမဲ့အစောပိုင်းကာလတွေမှာတော့အက်တလက်တစ်ဘီဘာအိုအသင်းကစပိန်ဘောလုံးလောကကိုကြီးစိုးနိုင်ခဲ့တာပါအက်တလက်တစ်ဘီဘာအိုကတော့လာလီဂါရဲ့ဒုတိယနဲ့တတိယရာသီတွေမှာချန်ပီယံဖြစ်ခဲ့သလိုအစောပိုင်းကာလတွေမှာအမှတ်ပေးချန်ပီယံက9ကြိမ်ထိရခဲ့တာပါ Real Madrid ကတော့လာလီဂါပြိုင်ပွဲကိုတီထောင်ခဲ့ပြီး4နှစ်အကြာမှာ200သီးဇက်တိုက်ချန်ပီယံဖြစ်ခဲ့ပါတယ်1936ကနေ1938ခုထိနှစ်နှစ်နဲ့8လကြာဖြစ်ပွားခဲ့တဲ့စပိန်နိုင်ငံတွင်းကပြည်တွင်းစစ်ကြောင့်လာလီဂါပွဲစဉ်တွေကို300သီးထိရနာခဲ့ပူးပါတယ်1940ကျော်ကာလတွေမှာတော့ဗလန်စီယာအက်တလက်တီကိုမဒရစ်နဲ့ဘာစီလိုနာအသင်းတွေအောင်ပွဲခံခဲ့ကြပြီး1950ကာလတွေမှာရီယယ်မဒရစ်နဲ့ဘာစီလိုနာတို့အားပြိုင်မှုတွေကိုတွေ့ခဲ့ရတာပါအဲ့ဒီနှစ်သင်းက10နှစ်တွင်းမှာလာလီဂါချန်ပီယံကို4ကြိမ်စီချန်ပီယံဖြစ်ခဲ့ကြတာပါရီယယ်မဒရစ်ရဲ့အမြင့်ဆုံးအောင်မြင်မှုကာလတွေက1960ကနေ80ကျော်ကာလတွေဖြစ်ပြီးဘာစီလိုနာအသင်းကတော့2010နဲ့2020အတွင်းကာလတွေမှာပဲဖြစ်ပါတယ်ဆိုတော့ရီယယ်မဒရစ်နဲ့လာလီဂါရဲ့အောင်မြင်မှုတွေဘာစီလိုနာရဲ့အောင်မြင်မှုတွေကိုလေ့လာကြည့်မယ်ဆိုရင်တော့ရီယယ်ကလာလီဂါမှာအောင်မြင်ဆုံးအသင်းဖြစ်ပြီး33ကြိမ်ထိချန်ပီယံဖြစ်ခဲ့ဘူးတာပါသူတို့နောက်ဆုံးလာလီဂါမှာချန်ပီယံဖြစ်ခဲ့တာက2019ရာသီမှာဖြစ်ပြီးကလပ်သင်းသမိုင်းတစ်လျှောက်မှာအောင်မြင်ဆုံးကာလက1960ကနေ1980အတွင်းမှာလည်းဖြစ်ပါတယ်အဲ့ဒီနှစ်ပေါင်း20အတွင်းမှာတော့ရီယ
ယ်ကစံချိန်တင်အမှတ်ပေးချန်ပီယံ14ချိန်ထိရခဲ့ပြီးအက်တလက်တီကိုမက်ဒရစ်က4ချိန်နဲ့ဘာစီလိုနာဗလန်စီယာတို့က2ချိန်စီသာရခဲ့တာပါဘာစီလိုနာအသင်းရဲ့အောင်မြင်ဆုံးကာလကလက်ရှိ2010ခုနှစ်ကနောက်ပိုင်းအချိန်တွေမှာဖြစ်ပြီးအဲ့ဒီ10နှစ်အတွင်းမှာတော့အမှတ်ပေးချန်ပီယံ9ချိန်ထိရခဲ့တာပါ26ချိန်နဲ့ဘာစီလိုနာကလည်းရီယယ်မက်ဒရစ်ရဲ့နောက်မှာဒုတိယအောင်မြင်ဆုံးအသင်းလည်းဖြစ်ပါတယ်အက်တလက်တီကိုမက်ဒရစ်က10ချိန်အက်တလက်တစ်ဘီဘာအိုက8ချိန်ဗလန်စီယာက6ချိန်ရီယယ်ဆိုစီတက်က2ချိန်ရခဲ့ကြပြီးဒီပိုဆဗီယာနဲ့ဘတ်တီအသင်းတွေကတော့2ချိန်စီချန်ပီယံဖြစ်ဖူးထားကြတဲ့အသင်းတွေလည်းဖြစ်ပါတယ်လာလီဂါပြိုင်ပွဲသမိုင်းတစ်လျှောက်မှာတော့ရီယယ်မက်ဒရစ်ဘာစီလိုနာနဲ့အက်တလက်တစ်ဘီဘာအိုတို့ကသမိုင်းတစ်လျှောက်လိပြိုင်ပွဲကျင်းပတဲ့88ရာသီလုံးကိုဝင်ခွင့်ရတဲ့အသင်းတွေဖြစ်ပြီးရီယယ်မက်ဒရစ်ကအဲ့ဒီ88ရာသီမှာရမှတ်ပေါင်းက4529မှတ်ထိရခဲ့တာပါလာလီဂါပြိုင်ပွဲတွေကို1929ကနေ1995ခုနှစ်ထိနိုင်ပွဲတွေအတွက်တပွဲကို2မှတ်ထိပေးခဲ့ပေမဲ့1995နောက်ပိုင်းမှာတော့လက်ရှိအမှတ်ပေးပုံစံဖြစ်တဲ့တပွဲနိုင်3မှတ်ပုံစံကိုစီမင်းပြောင်းလဲခဲ့တာပါဆိုတော့3မှတ်စပေးခဲ့တဲ့အချိန်ကစပြီး1995ခုနှစ်ကလက်ရှိချိန်ထိ25နှစ်တာကာလအတွင်းမှာဘာစီလိုနာအသင်းကရမှတ်အများဆုံးဖြစ်ခဲ့ပြီး882ပွဲမှာရမှတ်က1889မှတ်ထိရခဲ့တာလည်းဖြစ်ပါတယ်လာလီဂါပြိုင်ပွဲသမိုင်းတစ်လျှောက်စံချိန်တင်ပြောင်းရွှေ့ကြီးတွေကိုလေ့လာကြည့်မယ်ဆိုရင်တော့နမေကျော် UN Craig ကလာလီဂါကိုကမ္ဘာစံချိန်တင်ကြီးနဲ့ပြောင်းရွှေ့လာခဲ့တာဖြစ်ပြီး1983နှစ်မှာ IS ကနေဘာစီလိုနာကိုပေါင်9,200,000နဲ့ရောက်လာခဲ့တာလည်းဖြစ်ပါတယ်1982ခုနှစ်မှာတော့ဘာစီလိုနာအသင်းကပဲကမ္ဘာစံချိန်တင်ကြီးထပ်ပြီးသုံးခဲ့ပါတယ်အဲ့ဒါကတော့ဒီဂိုမာရာဒိုနာကိုအာဂျင်တီးနားကလပ်ဘိုကာဂျူနီယာကနေပေါင်9 သန်းနဲ့ခေါ်ယူခဲ့တာပါအဲ့ဒီခေတ်ကပေါင်9 သန်းဟာထိပ်တန်းအဆင့်ရှိတဲ့ဘလုံးမားတွေများစွာကိုခုံနိုင်ခဲ့တဲ့တန်ကြီးမျိုးဖြစ်ပေမဲ့ဘာစီလိုနာအသင်းကမာရာဒိုနာအတွက်ပေါင်9 သန်းထိသုံးခဲ့တာပါ2000ခုနှစ်တွင်မှာတော့ဖလိုရင်တီနိုပီရက်စ်ကဂက်လက်တီကိုကစ်တစ်ခုကိုတည်ထောင်ခဲ့ပြီးရီယယ်ကလူးစ်ဖီကိုဇီနီဒီဇီဒန်တို့ကိုခေါ်ယူခဲ့ကြပါတယ်2009ခုနှစ်မှာတော့ရီယယ်ကနောက်ထပ်တစ်ကြိမ်ဖြစ်ခါကာရိုနယ်ဒိုတို့အပြင်2013ခုနှစ်မှာဂါရက်ဘေးတို့ကိုပါစံချိန်တင်ခေါ်ခဲ့ကြတာလည်းဖြစ်ပါတယ်2019ခုနှစ်မှာတော့လာလီဂါသမိုင်းတစ်လျှောက်စံချိန်တင်ကြီးတွေကိုစတင်ခဲ့တဲ့ဘာစီလိုနာအသင်းကပဲကမ္ဘာစံချိန်တင်ကြီးနောက်ထပ်တစ်ခုဖြစ်ခဲ့ပါတယ်ဒါကတော့သူတို့အသင်းရဲ့အဓိကတိုက်စစ်မှုနေမှာကိုပြင်သစ်ချန်ပီယံ PSG အသင်းကပေါင်တန်း100နဲ့ခေါ်ယူသွားခဲ့တာဖြစ်ပြီးအဲ့ဒီစံချိန်ကတော့လက်ရှိဘောလုံးလောကအတွင်းမှာစံချိန်တင်စားဆဲဖြစ်ပါတယ်ကမ္ဘာစံချိန်တင်ပြောင်းရွှေ့ကြီးတွေကိုကြည့်ပြီးတော့တူးချင်းစံချိန်တွေဘက်ကိုလေ့လာကြည့်မယ်ဆိုရင်တော့လာလီဂါသမိုင်းမှာတော့မက်ဆီဟာဂိုးအများဆုံးသွင်းထားတဲ့ကစားသမားဖြစ်ပြီး2004ခုနှစ်ကနေ2020ခုနှစ်မတ်လအထိပွဲပေါင်း484ပွဲမှာသွင်းဂိုး438ဂိုးထိသွင်းထားတာပါမက်ဆီဟာလာလီဂါပွဲတွေမှာတော့တပွဲပြတ်များ3.92ဂိုးထိရခဲ့တာလည်းဖြစ်ပါတယ်ရီယယ်မက်ဒရစ်ရဲ့ခရစ္စတီယာနိုရိုနယ်ဒိုက2009ခုနှစ်ကနေ2018ခုနှစ်အထိ9နှစ်တာကာလအတွင်း292ပွဲမှာ312ဂိုးထိသွင်းခဲ့ပြီးတပွဲပြတ်မြတကူကျော်ထိသွင်းနိုင်ခဲ့သူပါအက်တလက်တစ်ဘီဘာအိုရဲ့ထဲမိုဇာရာက250ဂိုးမက်ဆီကိုတိုက်စစ်မှုကြီးဟူဂိုဆန်ချက်က234ဂိုးနဲ့ရီယယ်မက်ဒရစ်ကပဲရာဦးက228ဂိုးနဲ့လာလီဂါသမိုင်းတစ်လျှောက်မှာဂိုးအများဆုံးသွင်းထားတဲ့ကစားသမား9ဦးလည်းဖြစ်ပါတယ်ဘီဘာအိုဘာစီလိုနာနဲ့ဗလန်စီယာကစားသမားဟောင်းကြီးဇူဘီယာဇာရာကတော့1981ကနေ1998ခုနှစ်ထိကစားသမားတက်တန်းတစ်လျှောက်18နှစ်တာကာလအတွင်းလာလီဂါပွဲပေါင်း622ပွဲထိကစားခဲ့တာပါသူကတော့သမိုင်းတစ်လျှောက်မှာလာလီဂါမှာပွဲအများဆုံးကစားထားသူဖြစ်စံချိန်တင်ထားသူလည်းဖြစ်ပါတယ်လာလီဂါသမိုင်းတစ်လျှောက်မှာတော့အောင်မြင်တဲ့မျိုးပေါင်းများစွာရှိပါတယ်အဲ့ထဲမှာတော့မက်ဒရစ်အခြေစိုက်မျိုးတွေကအောင်မြင်ဆုံးကလပ်တွေဖြစ်ကြပါတယ်မက်ဒရစ်အခြေစိုက်ရီယယ်မက်ဒရစ်နဲ့အက်တလက်တီကိုမက်ဒရစ်ကနှစ်သင်းပေါင်းကိုလာလီဂါချန်ပီယံ43ချိန်ထိဖြစ်ခဲ့တာပါဘာစီလိုနာမြို့မှာတော့ကက်တလန်ဘောလုံးကလပ်တွေရှိပေမဲ့ဘာစီလိုနာတသင်းကပဲ26ချိန်ထိရထားတာပါရီယယ်မက်ဒရစ်ကတော့လာလီဂါပြိုင်ပွဲသမိုင်းတစ်လျှောက်39ရာခိုင်နှုန်းထိအောင်မြင်မှုရထားပြီးဘာစီလိုနာက30ရာခိုင်နှုန်းရထားလို့ထိပ်သီးနှစ်သင်းကလာလီဂါပြိုင်ပွဲတွေရဲ့အောင်မြင်မှုကို69ရာခိုင်နှုန်းထိသိမ်းပိုက်ထားတာလည်းဖြစ်ပါတယ်လာလီဂါသမိုင်းတစ်လျှောက်မှာဂိုးအများဆုံးသွင်းနိုင်တဲ့သွင်းဂိုး40နဲ့အထက်သွင်းနိုင်သူက3ဦးပဲရှိခဲ့ပါတယ်ရိုနယ်ဒိုဟာ2010-17ရာသီမှာသွင်းဂိုး40 2014-15ရာသီမှာတော့48ဂိုးထိသွင်းနိုင်ခဲ့ပြီးမက်ဆီက2017-18မှာသွင်းဂိုး50နဲ့2012-13မှာ46ဂိုးထိသွင်းနိုင်ခဲ့တာပါလူးစ်ဆွာရက်ကတော့2015-16ရာသီမှာသွင်းဂိုး40ထိသွင်းနိုင်ခဲ့တာဖြစ်ပြီးပီချီချီလို့ခေါ်တဲ့ရွှေဖနက်စုကိုတော့မက်ဆီက6ကြိမ်နဲ့အများဆုံးရထားတာလည်းဖြစ်ပါတယ်မက်ဆီဟာလာလီဂါသမိုင်းတစ်လျှောက်မှာတော့သွင်းဂိုးအများဆုံးသွင်းထားသူဖြစ်သလို
တရားသီတွင်းမှာပဲသွင်းကို90ပြည့်အောင်သွင်းနိုင်တဲ့ပထမဆုံးကစားမဖြစ်မှတ်တမ်းတွင်ထားသူလည်းဖြစ်ပါတယ်62နှစ်တာကာလအတွင်းပြည်တွင်းစစ်ဖြစ်ပွားခဲ့တဲ့3နှစ်ကလွဲပြီးကျန်တဲ့ပွဲစဉ်တွေကိုနှစ်တိုင်းကျင်းပလာခဲ့တာပါလက်ရှိမှာတော့အမှတ်ပေးပြိုင်ပွဲကြီးကိုမကြာမီရက်ပိုင်းတွင်းမှာကျင်းပတော့မှာဖြစ်လို့စပိန်ဘောလုံးအင်အားကြီးကက်တလန်ကလပ်ကဘာစီလိုနာအသင်းကပဲဘူဆွဲမလားစပိန်ဘောလုံးလောကရဲ့ဂုဏ်ဆောင်မဒရစ်မြို့ကရီယယ်မဒရစ်ကပဲဘူဆွဲမလားကမကြာခင်ပဲတွေ့မြင်သွားရတော့မှာဖြစ်ပါတယ်အခုလိုမျိုးစိတ်ဝင်စားစရာအားကစားသတင်းတွေကိုနားဆင်ခြင်းနဲ့ကြည့်ရှုခြင်းတော့ UK Matchday ရဲ့ Facebook နဲ့ YouTube Channel တွေကို follow လုပ်ထားကြပါလို့တောင်းဆိုရင်းနဲ့ဒီကနေ့ရဲ့အစီအစဉ်ကိုဒီမှာပဲအဆုံးသတ်ပြစေအားလုံးကိုကျေးဇူးတင်ပါတယ်ဗျ